ဟုတ်ပြည့်စုံနေပြပါစေရှင်ပြည့်စုံနေပြပါစေရှင်လာလေလာယူလာယူလာအားလုံးကိုခရစ်ရဲ့ကောင်းငင်မောင်ကအဖေအတွက်ရည်စူးပြီးတော့လှူတာပါ။ဟုတ်အဖေသာသိလို့ရှိရင်ဒါအရန်ဝမ်းပါမယ်။သူကိုယ်တိုင်ရှိခဲ့မယ်ဆိုရင်လည်းသူကလိုက်ပို့ပေးအောင်ပါ။အဲ့တော့ကိုတိတိကျကျလှုပ်အချိန်မှန်သွားအဲအဲ့လိုမျိုးလေးပေါ့နော်။နောက်ပြီးတော့အရန်ဟိုသုံးဖြုံးတာမျိုးတွေဆိုလည်းမကြိုက်ဘူး။အဲ့အားလေးဆိုတော့အဖေစီကလည်းအခုအဖေမရှိတော့ပေမဲ့လည်းအဲ့အားလေးတော့အမွေရထားရလို့ပဲအောက်မိပါကိုကိုလေးဟိုငွေကြီးကြီးစင်တေချာစီမံခန့်ခွဲပြီးစစ်စစ်ဆက်သုံးတက်တာလေးတွေအာနောက်ပြီးလို့ရှိရင်လည်းတတ်နိုင်တဲ့လောက်ပေါ့နော်။အချိန်ကိုအဲ့လိုမျိုးတလေးတစားလေးတွေဟိုသွားတက်တာလေးတွေပေါ့နော်အဲ့လိုမျိုးလေးတော့အမြဲတမ်းစူးစမ်းပြီးတော့နေပါတယ်ဟုတ်ဟာခရစ်နဲ့အတူတူကိုကျော်ကျော်နဲ့အတူတူဒီနေ့ပါဝင်တဲ့အလှကိုပေါ့နော်အလှဆိုရင်ဒီနေ့ဆိုဘူးတစ်ထောင်ကျော်ပေါ့ဘူးတစ်ထောင်ကျော်ပဲဗျတစ်ထောင်ကျော်ကိုပါဝင်ထားတဲ့အလှရှင်တွေရှိသေးတယ်အဲ့အလှရှင်တွေလည်းဒီကနေအရင်ရန်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ရှင်လာပါဟုတ်အာဒီနေ့ကဒီတမတန်ပေါ့နော်တမတန်မိသားစုမှာရှူတင်ပြီးတော့ရှူတင်အဖွဲ့ရောနောက်ပြီးတော့ဒီနေ့ရိုက်ဖြစ်တဲ့ Christmas night မှာပါလာတဲ့သူတွေနောက်တော့ဒီမှာလာလှူတာလာလှူပြီးရင်တခြားနေရာတွေမှာလည်းသွားလှူမယ်ဟုတ်တမတန်ကိုခရစ်ကလေအဲ့ဒီဟိုပါပေါ့နော်အာဒီတမတန်မိသားစုရဲ့အလှတွေတွေ့နေကြတဲ့အရန်ကိုစိတ်ထဲမှာနှူခြင်းစိတ်လေးလဲပေါက်တယ်နောက်ပြီးတော့အဲ့ဒီအလှတွေမှာအောက်မှာတော့မှ Chris ဝင်ရေးထားပါတယ်ပရိသတ်တွေအောင်တွေ့ကြရပေါ့နော်အဲ့ဆိုအဲ့မှာတည်းကလေသူတို့အရန်လေးလေးစားတယ်သူတို့ရဲ့အဲ့လိုမျိုးကိုလူတွေအားလုံးကိုစားနိုင်အောင်လုပ်ပေးထားတဲ့ဟိုပါပေါ့နော်အစီအစဉ်လေးကိုလည်းလေးစားတယ်အဲ့မှာကိုကိုတိုင်းလည်းပါဝင်ပြီးတော့လှူခြင်းလို့ပါရှင့်ဟုတ်ကဲလိုက်ခဲ့ကြပါအောင်အန်တီမင်္ဂလာပါမင်္ဂလာပါသမီးလေးမင်္ဂလာပါရှင့်ဟုတ်လေကောင်းနေတော့ဟုတ်ပါရဲ့ရှင့်ဟုတ်ကဲ့ရှင့်ဟုတ်ဟုတ်ကြောက်ရဝမ်းသာပါလေဝမ်းသာပါလေဒီသမီးလေးကိုကြောက်ရဝမ်းသာဟုတ်ကဲ့ပါရှင့်ဟုတ်ကဲ့အန်တီလေးကဲသမီးကဲဟုတ်ကဲ့ရှင့်ဟုတ်အန်ဒီတို့အန်ဒီတို့အလှူတွေကိုသမီးရလေမီဒီယာပေါ်မှာတွေ့ကြတဲ့ကသမီးကိုယ်တိုင်လည်းအရန်လှူခြင်းစိတ်ပေါက်သွားတယ်။ဟောအန်ဒီတို့မိသားစုလည်းအရန်လေးစားရပေါ့နော်။အခုလိုမျိုးလေးလူတိုင်းစားနိုင်အောင်နှင်းတစ်ပွဲကို900အဲအလုံးသမီးနဲ့ဝစားတစ်ထောင်လုပ်ပေးထားတာလေးကိုလည်းအရန်သဘောကျတယ်။အေးအားလုံးရဲ့သူတောင်းမြတ်တာကြောင့်အခုလိုလုံနိုင်တာဒါလေးတယောက်ကမင်းနဲ့ဒိုးလူပေါင်းမဲ့လုတ်ကိုက်စားတော့ကျင်တယ်ပေါ့လေ။ဟုတ်ကဲ့အဲ့ဒါကြောင့်အခုလိုဒီလိုဟောမရှိစင်ရသားတစ်ထည့်ပြင်းစင်ရသားပေးမယ်။လူတန်းစီစားလို့နိုင်အောင်ဟန်ဒီတို့ကလောက်တာကမလူတတ်ရင်ဈေးရောက်ဟုတ်ပါရဲ့ဈေးရောက်လို့ရှိရင်ကုလို့အများကြီးရတယ်ကုလို့အများကြီးရဟုတ်တယ်မလားဟုတ်ပါရဲ့မန္တကြီးထိုးမှကုလို့ရတာမဟုတ်ဘူးဒီကငါးပြားဆယ်ပြားလေးနဲ့ခုဆိုချာလဲကုလို့ရပါတယ်တမီးရဲ့အမားယွင်းချင်းနဲ့ဒါလေးကိုခွင့်လို့ပေးပါဟုတ်ကဲ့အန်ဒီအဲ့ဆိုတမီးတို့အထဲလေးသွားလိုက်မယ်နော်ဟုတ်ပါရဲ့ဆက်ပါအန်ဒီကလာပါမမင်္ဂလာပါကိုကျော်ဟုတ်မှာသိရဝမ်းသာပါတယ်ဟုတ်သိရတော့ဝမ်းသာပါမဒီနေ့လာမယ်ပြောလို့ကျွန်တော်ကကုံဝါပြီဗျဟုတ်ကုံဝါပြီအမားတို့စားဖို့အတွက်တိတံဖယ်ထားတာကျွန်တော်ဆိုင်စောစောကုံတယ်ဗျဟုတ်ကဲ့စားဖို့လည်းအားပေးနေတာဟုတ်ဟုတ်ကျွန်တော်တို့တင်နေတဲ့ကအစားတော့ပြီအရင်စားခြင်းကြီးအကောင်းဟုတ်ကဲ့ပါဗျအစုံမဲဟင်းပွဲရလေဟုတ်ဟုတ်ကိုယ်တိုင်လည်းစားမယ်အားပေးမယ်နောက်ပြီးတော့သွားလဲလှူမယ်လေဟုတ်ကဲ့ပါဗျတူတူသွားလှူကြပါမယ်ဗျသွားလှူမယ်နော်ဟုတ်ကဲ့ပါဗျလူကတော့အရောက်တစ်ထောင်စားပေါ့နော်ဒီမှာဒီမြမာလေးတို့အမတွေထဲ့နေကြရဲအခုကတော့ဟိုပါပေါ့နော်ဒီနေ့သွားမယ့်နေရာလေးတွေကခန်းဒီဆေးရုံဆေးရုံနေမှာလိုက်လှူမယ်ပေါ့နော်ခန်းဒီဆေးရုံရဲ့နောက်ပြီးတော့ဘာလန်ဆေးရုံပေါ့နော်ဘာလန်အခုတို့ပြဆေးရုံနောက်ပြီးွားလို့ရှိရင်ကန်နာပေါ့ကန်နာကတော့အဲခရစ်အဓိကလှူခြင်းနေတဲ့နေရာလေးအဲ့မှာကြာဘာလဲဆိုတော့တနေ့တာအလုံးလုံးပြီးတော့ပင်မနေကြတဲ့သူတွေဟိုဘယ်လိုပြောမလဲကုံကုံငင်ကုံချထမ်းတဲ့သူတွေအဓိကအဲ့လိုမျိုးပေါ့နော်ဆေးရုံနေမှာလဲခရစ်လည်းလှူခြင်းနေအဲ့ဆိုဒီကအကိုကျော်တော်တို့နဲ့အတူတူပေါင်းလှူတာပါရှင်ဟုတ်တော့အဖေဟိုအရောက်တစ်ထောင်သာဆိုတော့တဘူးကိုတစ်ထောင်လေဘူးတစ်ထောင်ဆိုတော့10သိန်းပေါ့10သိန်းဘူးပေါ့နော်ဒါပေမဲ့ဒါခရစ်တယောက်တည်းမဟုတ်ဘူးဒီကကိုကျော်တော်တို့လည်းပါတခြားအလှရှင်တွေလည်းပါသေးတယ်ပေါ့နော်အားလုံးဒီနေ့ကအစုပေါင်းပြီးတော့လှူကြရပါရှင်ကျေးဇူးပါအမကျွန်တော်ဆိုင်မှာဒါဆိုရင်ကျွန်တော်တို့လူရောက်900 600ပေါ့ဘူး600လောက်ကိုဒါရတယ်ပေါ့နော်ကျွန်တော်တို့ကတယောက်ကိုတစ်ထောင်တန်းဆိုတော့ထမင်းဟင်းပါပြီပေါ့နော်ဘာဖြစ်ကျွန်တော်တို့အတွက်အလှူအတွက်အရန်အားဖြစ်ပါတယ်ဒါဗမာပြည်မှာဆိုရင်ဒါပထမအဦးဆုံးအနုပညာရှင် first ကျွန်တော်အလှူရှင်ဖြစ်ခဲ့ရတာပါအမဆန်လဲလှူတယ်ကျွန်တော်နောက်ပြီးတော့ထမင်းမှုလဲလှူပေးတဲ့အတွက်ကျေးဇူးအများကြီးတင်တယ်ကျန်တဲ့အနုပညာရှင်တွေရောကျန်တဲ့အလှူရှင်တွေရောကျွန်တော်ဆိုင်ရေရှည်ရက်တည်နိုင်အောင်ပံ့ပိုးဖို့ကျွန်တော်ဖိတ်ခေါ်ပါတယ်ဗျအဲ့လိုလေးလူချင်းတွေကကြာပါပြီအခုလိုမျိုးပေါ့နော်တမတန်ကိုဒီတမတန်မိသားစုရဲ့ဟိုပါပေါ့နော်ဒီအလှလေးရောဟိုအလှလိုမျိုးပေါ့တက်ရောက်တဲ့အလှပုံစံမျိုးပဲတက်ရောက်တဲ့သူတို့ရဲ့ဒီလိုမျိုးချောင်းနဲ့
အစီအစဉ်လေးရောတည်ရတာအဲတည်ချင်းအရန်သွားလှုံ့ဆော်နေတာဒါမှမလဲမအားရတယ်ဒီနေ့မှလာလှုပ်ပြတာပေါ့နော်ပြီးတော့လဲဒီလူတွေအားလုံးကိုခရစ်ရဲ့ကောင်းငင်ဘုံကအဖေအတွက်ရည်စူးပြီးတော့လှူတာပါဟုတ်အဖေသာတည်လို့ရှိရင်ဒါအရန်ဝမ်းပါမယ်သူကိုယ်တိုင်ရှိခဲ့မယ်ဆိုရင်လဲသူကလိုက်ပို့ပေးအောင်ပါဒီထုတ်လေးတွေကတော့အခုခဏနေပေါ့နော်နေရာ၃နေရာကိုဆေးရုံနှစ်ခုရဲ့ကန်းသားရဲ့မှာသွားလှုပ်မယ်အလူတွေအတွက်အားလုံးပြင်ဆင်နေကြရပဲဖြစ်ပါတယ်အဲဒီမှာဆိုလို့ရှိရင်မှာအများကြီးပဲပေါ့နော်တပူးကိုတယောက်စာပေါ့အဲ့လိုမျိုးပေါ့နော်ဒီနေရာမှွေးနေရပဲခရစ်ကဒီမှာတခါမှမစားဘူးသေးအခုမှစားမှာအဲဒါပေမဲ့ဟိုမှာအကိုတို့တွေရိုက်ပြီးတော့လေမီဒီယာတွေမှပါလာကြတဲ့ကတော်တော်လေးစားကောင်းမယ်လို့တော့ထင်သားပြီးသားပေါ့နော်အခုလည်းတော်တော်မှွေးနေတယ်ဟင်းနေရဒီနေရာလေးဟိုဟာဘာနဲ့လှူမှာလဲဒီစက်သားဟင်းပေါ့နော်စက်သားလည်းပေါ့နော်ဟုတ်ဒီမှာပါရှင်စားတင်ကြပါဦးမှွေးနေရပဲဒီနေ့ခရစ်တို့နဲ့တူတူတခြားအလှူရှင်တွေလည်းပါသေးရှိတာပေါ့အများကြီးပဲဒီနေ့အမားကလှူထားတယ်အဲ့လိုပဲတခြားလှူရှင်တွေကျွန်တော်ကိုဒီနေ့လှူခိုင်းတာဘူး100ဘူး90เซบู5บู3บูอะส่งมั้ยโอเคโอเคบูอะส่งป่ะไอ้เนี่ยมาจนอารมณ์อะส่งบูถองจอเซอุมาဆိုလဲถองจอအလိုတွေတွက်လူมาโอเคโอเคโอเคဟာคริสเนี่ยတူတူကိုကြောကြောเนี่ยတူတူဒီနေ့ပါဝင်တဲ့အလှူကိုပေါ့နော်အလှူဆိုရင်ဒီနေ့ဆိုဘူးတထောင်ကျော်ပေါ့ဘူးတထောင်ကျော်ပဲဗျတထောင်ကျော်ကိုပါဝင်ထားတဲ့အလှူရှင်တွေရှိသေးတယ်အဲ့အလှူရှင်တွေလည်းဒီကနေအရန်ရန်ကျေးဇူးတင်ပါတယ်လို့ပြောတင်ပါတယ်ရှင်ဒီကဘာဟင်းနေလဲဒီနေ့ကဘာဟင်းနေလဲဆိုဒီနေ့ဘာဟင်းနေလဲဆိုတော့ဘာဟင်းရှိမယ်ဟုတ်ချက်သားဟင်းရနေပါဟုတ်အောက်ဟင်းချက်သားဟင်းနောက်ငါးဟင်းခင်းဒီနဲ့မပြည့်တို့စီရနောက်ဖဲဟင်းနေဟာအစုံပဲအစုံပဲဟုတ်ပြမအားအမားတို့တော့ဖဲထားတာဟုတ်ဟုတ်သူတို့ကျွန်တော်ကုန်ပြီဟုတ်ဟုတ်ဒီနေ့ဆိုင်သိမ်းတဲ့ချိန်တော့လေဟုတ်အမားတို့ဒါမဲ့တို့ကတပူးကဖဲထားတဲ့ဟင်းဟုတ်ကဲ့ရှင်ဟုတ်အစုံပါပဲဟုတ်ဟုတ်ဟုတ်ဒါလေးကောင်းပါဒါကတော့ Chris ရဲ့အမြဲတမ်းပေါ့နော်အဲတော်တော်များများလက်တွဲဖြစ်တဲ့မိမဟာ production ကမိမဟာသွေးပါเออปริตติคริสก็တော့တံမတံမလာစားနေပါပြီပြိတ္တကြီးလည်းလာအားပေးကြပါအောင်အခုတော့တငယ်ချင်းတွေထဲမှာငါမင်းနေကြတယ်လူစင်တဲ့သူတွေရှင်နေပြီပေါ့เนาะအမျိုးတွေထဲမှာပေါ့เนาะအဲ့တော့လာထူကြပါလို့ခွတ်ကလည်းဒီတိုင်းဆိုလည်းမသိဘူးပေါ့เนาะမီဒီယာတွေကနေပါလာလို့အကိုတို့ရဲ့အလူလေးကပါလာတဲ့အတွက်အဲ့ကလေးကရမ်းလူစင်စိတ်ပောက်သွားပြီအကိုတို့မိသားစုလည်းလေးစားသွားတယ်အဲ့ဒါကြောင့်လာမှုဖြစ်တာပါဒီလေဆုနဲ့ပြေးပါစေနေကောင်းကြမှာကြပါစေเนาะအမြဲတမ်းသတိရတယ်အချိန်တိုင်းလည်းလွမ်းနေပေါ့နော်ဟိုအဖေကလေအမြဲတမ်းဘယ်နေရာပဲသွားသွားလိုက်ပို့ပေးတယ်အခုလိုမျိုးတွေအလှတွေပဲသွားမယ်ဆိုရင်ပဲဖြစ်ဖြစ်ခရစ်ရဲ့မွေးနေ့အလှလေးတွေမှာဆိုရင်လည်းအဖေကအမြဲတမ်းလိုက်ပို့ပေးခဲ့တယ်ပေါ့နော်အဲ့တော့ဒီနေ့ဆိုရင်လည်းသတိရတယ်အကုန်လုံးခရစ်ရဲ့အလှတွေအကုန်လုံးကလည်းအဖေအတွက်ရည်စူးပြီးတော့လှူတာပါသွားလှူတဲ့နေရာလေးတွေကလည်းခရစ်လှူခြင်းတဲ့နေရာလေးတွေယူရဲပေါ့နော်အကုန်လုံးဆိုတော့ဘယ်လိုပြောမလဲရှင်ထဲမှာပီတိလေးဖြစ်ရပါတယ်ရှင်ဟုတ်အဲဘယ်လိုပြောချင်လဲဆိုတော့အဓိကကတော့အဖေဆုံးမစကားလေးပေါ့နော်အဖေကအချိန်တိကြတာအချိန်မတိကြရင်မကြိုက်ဘူးသူကလေအနောက်ပြီးသွားလို့ရှိရင်ဘယ်လိုပြောမလဲအလုပ်ကိုတိတိကြကြလုပ်အချိန်မှန်သွားအဲအဲ့လိုမျိုးလေးပေါ့နော်နောက်ပြီးတော့အရန်ဟိုသုံးဖြုံးတာမျိုးတွေဆိုလည်းမကြိုက်ဘူးအဲ့အားလေးဆိုတော့အဖေစီကလေအခုအဖေမရှိတော့ပေမဲ့လည်းအဲ့အားလေးတော့အမွေရထားရလို့ပဲအောက်မိပါကိုလေဟိုငွေကြီးကြီးစင်တိကြစီမံခန့်ခွဲပြီးစစ်စစ်ဆက်သုံးတတ်တာလေးတွေနောက်ပြီးလို့ရှိရင်လည်းတတ်နိုင်သလောက်ပေါ့နော်အချိန်ကိုအဲ့လိုမျိုးတလေးတစားလေးတွေဟိုသွားတက်တာလေးတွေပေါ့နော်အဲ့လိုမျိုးလေးတော့အမြဲတမ်းစူးစမ်းပြီးတော့နေပါတယ်ဟုတ်တန်မတန်နေလူပေါ့တကယ်လဲတန်တယ်တန်လဲတန်တယ်လူဝတဲ့သူအတွက်လည်းဘာဖြစ်လို့လဲဆိုတော့တပွဲတထောင်ပဲဆိုတော့သူအများကြီးလူဝင်ရတဲ့အတွက်ပိုပြီးပီတိတွေအများကြီးဖြစ်ရတာပေါ့နော်အဲ့လိုမျိုးပေါ့အကိုတို့ကလည်းဆိုလဲဟိုဘယ်လိုပြောမလဲပတ်မိုးပေးရလဲရတယ်ရောက်တယ်ကုသိုလ်လည်းတူတူရကြတယ်ဆိုတော့အကောင်လုံးအဆင်ပြေရဲ့အဲ့လိုမျိုးဟုတ်ချစ်ရတဲ့ပရိသတ်ကြီးလဲဟိုပါပေါ့နော်ခရစ်ရဲ့အလှတွေပေါ့နော်ခရစ်လူတဲ့အလူကုသိုလ်အကျိုးတွေရကြပါစေလို့ဟုတ်